မင်္ဂလာပါရှင်ဇူလိုင်လ15ရက်နေ့မနက်ပိုင်းအတွက်မလူဝတာချင်းဒီခမန်းချက်တွေကိုတင်ဆက်ပေးပါရမယ်စပန်လူမှုအောင်ပါရှင်အခုဂျိုရုကနေပြီးတော့နောက်ဆုံးပေးပို့ထားတဲ့တိမ်မုံအရာဆိုရင်ကပလီပင်လယ်ပင်နဲ့ပင်္ဂလာပင်လယ်အော်မှာမုတ်သွန်လေးအားအသင့်တင်ရှိနေပါတယ်ရှင်မြန်မာနိုင်ငံပေါ်မှာဆိုရင်တော့ကမ်ရွန်းဒေသတွေမှာကတော့တိမ်ထူတဲ့နေရာကိုတွေ့ရပြီးတော့ကျန်တဲ့ဒေသတွေမှာကတော့တိမ်အသင့်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်လေတိုင်တို့အနေနဲ့ကတော့ရခိုင်ကမ်ရွန်းတစ်လျှောက်မှာတနအီကို18မိုင်ကနေပြီးတော့ -30 နှုန်းမြဝကျွန်းပေါ်နဲ့မွန်တနအီကမ်ရွန်းရှောင်းမှာကတော့တနအီကို15မိုင်ကနေ18မိုင်နှုန်းလေးတက်ခတ်နိုင်ပါရဲ့ရှင်။အခုဆက်လက်ပြီးတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါမယ်။စစ်တွေ၊မကွေ၊ပသိမ်၊ရန်ကုန်၊ပဲခူး၊မော်လမြိုင်၊ဖအန်းနဲ့ဒဝေစတဲ့မြန်မာနိုင်ငံတောင်ပိုင်းဒေသကမြို့တွေမှာဆိုရင်တော့နေရာစိတ်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရဲ့ရှင်။ဆလပီတက်ဆက်ပြီးမှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေအတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေပါဟာခာမုံရွာမြကြီးနာမန္တလေးလာရှိုတောင်ကြီးဟဲဟုနဲ့လွိုက်ကုန်စတဲ့မြန်မာနိုင်ငံမြောက်ပိုင်းဒေသကမြို့တွေမှာဆိုရင်တော့နေရာကျကျကနေနေရာအနှံ့ပြမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်မိုးအခြေပမာဏအနေနဲ့ကတော့ရခိုင်ပြည်နယ်ကချင်ပြည်နယ်နဲ့စကိုင်းနယ်အထက်ပိုင်းတို့မှာတော့100မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့မြန်မာနိုင်ငံအလယ်ပိုင်းဒေသတွေကလွဲပြီးကျန်ဒေသတွေမှာ20မီလီမီတာကနေပြီးတော့60မီလီမီတာဝန်းကျင်လောက်မှာရှိနိုင်ပါတယ်။အပူချိန်တွေအနေနဲ့ကတော့မြန်မာတပြည်လုံးမှာမိုးရွာသွန်းနိုင်တဲ့အနေအထားရှိတဲ့အတွက်ကြောင့်မို့လို့အပူချိန်တွေကတော့35ဒီဂရီစင်တီဂရိတ်အောက်ကိုလျော့နေနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြန်မာပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြန်မာကယ်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာဆိုရင်တော့လှိုင်းအသင့်အတင်ရှိနိုင်ပါတယ်။လှိုင်းအမြင့်ပေကတော့၄ပေကနေပြီးတော့၆ပေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ဒါကတော့မန္တလေးမြို့တွက်လာမယ့်9ရက်စာမိုးလေဝသအခြေအနေခန့်မှန်းချက်ပါ။လာမယ့်9ရက်စလုံးမှာမန္တလေးမှာဆိုရင်တော့နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရယ်။ရန်ကုန်မြို့တွက်9ရက်စာခန့်မှန်းချက်အနေနဲ့ကတော့နေရာစိတ်စိတ်ကနေနေရာအနှံ့ပြမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရယ်ရှင်။နေပြည်တော်အတွက်9ရက်စာခန့်မှန်းချက်အနေနဲ့ကတော့လာမယ့်9ရက်စလုံးမှာနေပြည်တော်မှာဆိုရင်တော့နေရာကျကျကနေနေရာအနှံ့ပြမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရယ်ရှင်။အခုဆက်လက်ပြီးတော့အာရှဒေသတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးနေပဲကျမတို့ရဲ့အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါရရှင်ကျေးဇူးတင်ပါတယ်